ดุขะดุขะที่ตูเต็ดบ่มาจ๋าอูอันนั้นดาคะลุลุผิดตัวอ่ะดุขะสรเฮาอยู่โหลไม่อยู่จริงอูโหลงารัวตองจ้อมมานี่ดาบ่เนาะสะปูเด้งนะเบ้ลุตะเงินจ้อสออ่ะถ่าเลยก็จ๋าบ่เนาะถ่าเลยอ่ะเลยไอ้เนี่ยนี่ลวยอยู่เลยไม่เก้ชินเนาะจ้อดาคะลุลุไปไล่ว่ะเลยไปเหมเด้ดาคะลุลุไล่ลุไปไล่เด้ครับ ตัวลีปอนเนาะเอ่อเจ้ารู้ไอ้เนี่ยสอเจ้าตลอดลีปอใจดิอะไรမျိုးบ่ฮะเลซัมเมเจอร์ยูอะไรอย่างที่รู้แล้วก็เจ้าจะมาต่อไปดูแล้วก็เออว่าเตียวแท้สุรู้ไม่ได้กันจ้ะตะเงินจริงย่าได้งาเนี่ยเอาสุมาสุรู้อะไรผิดตัวอะไรမျိုးดิชินนี่อายไปตะคาจ้ะอกุลุอยู่บาอยู่ไล่ตาดูหอดๆๆ เชโร่ตังเงินเนี่ยบ่เนาะดีชื่อมาแล้วดีตมุตาเลยบ่เนาะเชยันบิยะแทมมวยอ่ะต้องเอาถั่วทาเลยไอ้หลุมิวสิกไทป์เลยบ่ปริตักก็เลยเชโอดามิวลีนี่บ่อัธไปแล้วลุบไปบาสุดแต่คาจาแทมมวยก็เลยอิจฉินเลยโอยีได้เฉยมาเชชัดๆใจกว่าจ้ะอีรอตะชิ้นโอดีแน่เอาป้องไปแล้วบ่เนาะดาลุบผิดตาบ่ตะชิ้นก้าวเซียนก็เนเนโอบ่รู้เปล่ามะแลอยู่ตีนี่แล้วก้าวเซียนเลยแล้วเลตัดฉิ่งตาบ่เนาะจ้ะดุขะละละลีดุขะละละลีลุบไปชินน
ောมาနေတာဗောเนาะဇပူရိတ်နမိတ်လို့တငယ်ချင်းဆိုတာ ਨੇ သူကအဲ့နမိတ်ဘယ်လိုပြောလိုက်ဒုက္ခလလပဲမြောက်ကျွန်တော်ဒုက္ခလလလှတယ်ကျွန်တော်ပြောတာဒုက္ခလလလေးလှတယ်ဆိုတော့လည်းနမိတ်နမိတ်ပါဆိုတော့ဆိုရင်လို့အဲ့ဒါလေအဲ့ဒီကနေလွဲပြီးလို့မပေးချင်တော့ကျွန်တော်ဒါခါလုံးလုံးပေးလိုက်ပါဆိုလည်းပေးမယ်လေဟုတ်တယ်ဒါခါလုံးလုံးလေးလို့ပေးလိုက်တယ်ဟုတ်နမဲတော့ဆက်ဆက်မယ်ဟုတ်တယ်ဟုတ်တယ်ဘာမှမဟုတ်ဒုက္ခလလောက်ပဲကျွန်တော်ပြောင်းပြန်လန်လာလိုက်ဟုတ်တယ်ဟုတ်တယ်ဒါခါလုံးလုံးလုံးပဲပေးလိုက်ဟုတ်ချင်းကတော့အာဒီတိုင်းလေးပါပဲလူငယ်လေးသွားနေကြတိုင်းလေးပဲအလွမ်းအဆွေးလေးပေါ့ဗျာဟောပေါ့ဒီသူ့ရဲ့ချစ်သူပေးတဲ့ဒုက္ခသူ့အတွက်တော့ဒုက္ခလလလေးပါပဲပေါ့အဲ့လိုမျိုးပေါ့ပြောစမ်းခံစားလို့ကောင်းတယ်ဗျာဒီဒုက္ခမိုက်တယ်ဒုက္ခမှန်တော့သိတယ်ချို့မိတ်နေရပေါ့ဒါမျိုးတော့အဲ့လိုမျိုးပေါ့အတူတူကလည်းပေါ့ဘာပြောတယ်ဗျာအဖေအဖေရင်တော့ပေါ့နော်ဒါပေမဲ့တခြင်းပုံစံကတော့ချဲအနေနဲ့ကတော့ပေါ့နော်ချဲတကယ်အားရတယ်ဒီကိုစိုးစားဆိုလဲတီးပြီးထားတော့ချစ်စရာလေးပေါ့နော်အာဒီထက်မှုရေးထားရတယ်တကယ်ဟိုချဲကတော့ကြိုက်တယ်ပေါ့နော်ပြီးတော့ဒီထဲမှာအဓိကထက်မှုရဲ့အားသာချက်ကတခြင်းရေးတဲ့အချိန်မှာပေါ့ဒီဟိုတမှုတာလေတော့ဆိုလဲအာလောက်ကထင်းကမြောက်ချင်မှုဆိုအဲ့လိုသူများမသုံးတဲ့ဟိုပေါ့နော်ပလော့လေးတွေသူအဲ့လိုမျိုးထဲထဲသုံးတာပေါ့ဒီထဲမှာဆိုလဲအဲ့လိုပဲအာစကလုံးလေးတွေကအဲ့လိုသူသုံးထားတဲ့ဟာလေးတွေကလေအဲ့လိုမျိုးဆန်းဆန်းလေးတွေထည့်သုံးထားပါတယ်တခြင်းထဲမှာဟုတ်အဲ့ဒါကိုကြိုက်တာဟုတ်ကိုအထီးဆုံးပလော့လေးရပါရဲ့ဟုတ်ပါဘောမင်းရဲ့ချစ်တာရမြတ်တာရလွမ်းလာတဲ့သစ္စာကလေးတွေဟာအနှိမ့်စာမမြင်ချင်းတရားပါလားဘောနော်သူချစ်တယ်ပြောနေတာလွမ်းလာတယ်ကဒါမမြင်ဘူးဘောနော်သိတယ်ဒါမှမဟုတ်ခံစားရတယ်ဒုက္ခမှန်သိတယ်ဒါမှလှလှလေးပဲသူကတော့အမြင်တော့ဘောနော်ငါတော့မင်းကိုချစ်တယ်ဒါအပြစ်မှဖြစ်နေကြအတိုင်းဘောနော်ဟန်ဆောင်နေတာသိပြီမဲ့ဘောဆက်ချစ်တယ်ဘောဒါမျိုးလေးဘယ်လိုသူကပို့ပြီးတော့ဇလံပုံပေါ်အဲ့နေရာလေးဆိုတော်တော်လေးပေါ့နော်အဲကျတို့အဲ့နေရာဆိုချက်တော်တော်လေးကိုကြိုက်တယ်အဲ့လိုမျိုးပေါ့ဟုတ်ကျွန်တော်ဟိုရေးနေရတာများတယ်ဗျာကျွန်တော်လည်းထွက်ချင်နေပြီဟိုတစ်ဖက်မှာတစ်ဖက်မှာကျွန်တော်ရေးရတဲ့နေရာရရှိတယ်ကျွန်တော်ရေးနေတဲ့အချိန်မှာကိုယ့်ကိုထွက်ချင်တာလေးရှိတယ်အခါကျရင်ဒါကရရင်ရေးနေရင်လည်းသူများတို့ရေးနေရင်လည်းကိုယ့်ဘာသာကိုမူဝင်လာဖက်ကနေအဲ့လိုမျိုးလေးဖြစ်တာများအခုတရားကျတော့လေအာဒီကျွန်တော်တို့ရိုက်ပေးတဲ့အခု Destino level နဲ့ပေါ့နော်ကျွန်တော် join ပြီးတဲ့အချိန်တွေမှာတချင်းထွက်တော့မယ်ပေါ့တချင်းထွက်မယ်ဆိုတော့အာနဲ့ဒီချင်းလေးလုံးမယ်ပေါ့ဆိုကျွန်တော်ရေးပြစ်သွားတာအဲရေးရင်းနဲ့လည်းမှုလေးဝင်သွားတာပေါ့ဗျာအဲတချင်းကလည်းရေးတိုင်းလည်းမကောင်းဘူးများတယ်ဟုတ်လားရေးတော့ရေးနေတာပဲအပုတ်တိုင်းတော့လည်းမကောင်းဘူးတူတော်များတော့ထဲမှာကတော့ဒီရေးပြီးတော့ချက်တော့တငယ်ချင်းတွေကတော့အဲ့လိုပေါ့ तू ကသူလည်းပြရတယ်ပေါ့တယောက်တစ်ယောက်ဒီအတိုင်းပဲချဲအဲ့အချိန်မှာဟာတငယ်ချင်းစောင်းမိုက်တယ်ငါကြိုက်တယ်ပေါ့နော်အဲ့ဒါကိုဓမြတိုက်တယ်အဲ့ဒါ तू ကနင်းဆိုးခြင်းနဲ့ဆိုရင်နှစ်ယောက်ပဲလို့ဂျူကပုံစံလေးပေါ့ထွက်လိုက်မယ်ဆိုပြီးတော့လှုပ်ဖြစ်သွားတာပေါ့ဟုတ်ကဲ့ဟုတ်လားဟုတ်လား
ဟုတ်တယ်ဟိုတယောက်တည်းဆိုလို့မရတဲ့ခါကျငွေချင်းရတယ်ငါနှစ်ယောက်ဆိုမှဆိုပြီးတော့အဲ့လိုဖြစ်သွားအဲ့လိုမျိုးတွေချင်းနေများကြီးပဲတခါတော့အကုန်လုံးယူပါယူပလိုက်တာသူဟုတ်တယ်ဟုတ်တယ်ဟုတ်တယ်တော်တော်များတယ်အမှန်တော့အဲ့တမူးတာတဲ့တော့ကလည်းသူတယောက်တည်းဆိုဖို့ဖြေးထားတာပဲအဲ့ဒါနဲ့မှဘလို့ဖြစ်သွားလဲမသိဘူးသုံးယောက်ဖြစ်သွားပါဘောနော်အဲ့လိုမျိုးပါဒီချင်းလေးရတယ်ဒီချင်းလေးရတယ်တော်တော်အမှတ်တရပါပဲဟုတ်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 တယ်ပေါ့ဗျာသစ်လားအနိုင်ကျင့်လို့ရတော့ဒါပေမဲ့ဘာမှဖြစ်ပါဘူးကျွန်တော်ဒီတပုတ်ကောင်းလို့ဒီတပုတ်လေးပေါက်သွားရင်လေကျွန်တော်နောက်တပုတ်ကြရင်ဒီထက်ကောင်းကြပူကျစားပြီးရေးမှာပါဗျာကျွန်တော်ตู้ตู้ตะคู่တော့ကောင်းတယ်ဟိုဟာပေါ့ตู้ตู้လို့စိတ်တော့တော်တော်တန်မထားနိုင်ဘူးတချင်တချို့ကဂျေးတယ်ကွာအဲကောင်းပြီဆိုရင်ကိုယ်တိုင်မဲဆိုနေတာလေဒါ तू ကအဲ့လိုမျိုးအဲ့လိုမဟုတ်ဘူး तू ကောင်းတယ်ဟာဒီလူတိုင်းကတော့ तू အဲ့လိုမျိုးပေးဆိုတာမျိုးတော့မဟုတ်ဘူးပေါ့เนาะ లై ဖတ်တယ်ဆိုရင် तू ကပေးဆိုပါတယ်ဘသူပဲဖြစ်ဖြစ်ဟိုနာမည်ကြီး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 ဟာဘသူပဲလာလာပေါ့ तू တချင်လေးနဲ့ లై ဖတ်တယ်ကောင်းကောင်းမွန်မွန်လုပ်မဲဆိုရင် तू ကအဲ့လိုမျိုးတချင်လေးတွေကိုအဲ့လိုမျိုးတမိုးထားတယ်ဆိုရင် तू ကအဲ့လိုပေးဆိုပါတယ်ဟုတ်ကျွန်တော်အဲ့ဒါကြီးတော့ကျွန်တော်မခံစားဘူးပြားစီလာကျွန်တော်အခုလည်းဟိုအခုဆိုရင်လည်းကျွန်တော် live ပြီးခြေလို့ရရင်ရတာပေါ့ဗျာခြေသင်းရေးတာလေးကျွန်တော်ပေါက်နေရအောင်ကျွန်တော်ရေးတာလေးခြေသင်းပေါက်နေရဆိုတော့အမှန်အဲ့လိုတော့မရှိပါဘူးကျွန်တော်ကြိုက်လို့လိုက်ရင်ကျွန်တော်ရေးပေးတယ်အဲ့မှာကျွန်တော်အကောင်းဆုံးရေးပေးတယ်အဲ့လောက်ပဲကျွန်တော် audience တော့မရှိဘူးဟိုဘဒူဆိုမရေလို့မဟုတ်ဘူးကျွန်တော်ရေးပေးလိုက်တဲ့ချင်းတစ်ပုဒ်သူနဲ့ live ဖတ်တယ်ဆိုတော့သူအနုပညာကိုလောက်တာဗျာတကယ်မလို့သူအနုပညာကိုကြိုက်လို့ဒါကိုသူခံစားမယ်ဟောကျွန်တော်လည်းတစ်ထပ်တည်းကြားတယ်ခံစားမယ်ဆိုအတူတူခံစားတယ်အဲ့လောက်ပဲဟိုနာမည်ကြီးမှမဟုတ်ဘူးနာမည်ကြီးရေးရင်ပေါက်မယ်ဆိုဟုတ်တယ်အဲ့လိုမျိုးချဲလို့မှာမရှိဘူးအဲ့လိုမျိုးလေအဲဘယ်လိုပြောရမလဲဟိုချဲဆိုလဲအဲ့လိုမျိုးပေါ့နော်ဟာနာမည်ကြီးတေးစရာတွေနဲ့မ join လာအဲ့လိုမျိုးမဟုတ်ဘူးချဲတော့အဲတချင်းကိုပဲရှာဖွေတာပေါ့နော်အဲ့လိုနာမည်ကြီးချင်းမကြီးချင်းကိုမကြည့်ဘူးပေါ့နော်အဲချဲတို့နှစ်ယောက်ပေါင်းတော့ဆိုလဲအဲ့လိုပဲလေနော်တကယ်ကြီးစရေးတဲ့အချိန်မှာဟိုသူသူပို့တယ်ကြိုက်တာနဲ့ဟိုချဲတော်တော်များသူပေးတဲ့တချင်းနိုင်ရချဲနားထောင်တာချဲချင်းကြိုက်တဲ့တချင်းနေကြီးပဲပေါ့နော်အဲ့လိုတချင်းနေကြီးပဲဆိုခဲ့တာပေါ့နော်ဘသူရေးတယ်ဆိုတာမျိုးထက်ကိုအဲတချင်းကကိုနဲ့လိုက်ဖက်ပြီးတချင်းကောင်းနေဆိုရင်အဆင်ပြေပေါ့အဲ့လိုမျိုးပြောစင်တာကပုဂ္ဂိုလ်ယုံကြည်မှုရှိတေးစနံပါတ်တေးစလည်းရှာစရာမလိုဆိုတော့အဲအဲ့လိုမျိုးမဟုတ်ဘူးအဓိကတချင်းကကွာဘသူပဲကြီးကြီးကိုရလိုက်တဲ့တချင်းတစ်ပုဒ်ကပေါ့နော်ဆိုတဲ့ music type ကကိုရဲ့ဆိုပုံဆိုပေါင်းနဲ့လည်းလိုက်တယ်ပြီးတော့ကိုရဲ့အသံနဲ့ပေါ့နော်ကိုရဲ့အသံနဲ့လိုက်တယ်ဆိုတော့စာသားအကြောင်းအရာအဲတိုက်ကိုက်ညီမှုရှိတယ်ပေါ့နော်အဲကောင်းနေဆိုရင်ဒါခြေတော့ဆိုလိုက်တာပါပဲအဲ့လောက်ပါပဲဟုတ်ဟုတ်ကဲ့အာခြေကတော့ဒီတချင်းကတော့ခြေတို့ဒီရိုက်ကူရအတက်ပြည်တဲ့ချိန်တည်းမှာပေါ့ချိန်မြုံမှန်းထားတာတော့ပေါ့เนาะဒီအဲပထမတော့ဒီသချင်းကိုခြေရရှစ်လပိုင်းဒီ first week ပေါ့เนาะ9ရက်8ရက်လောက်ကိုခြေရထွက်ချင်တာပေါ့ဒါမဲ့သူတို့အချိန်နေရပေါ့သူကြားထဲမှာတခြားချင်းလေးလည်းထွက်ဖို့ရှိရတဲ့အဆင်ပြေရင်တော့အဲ့အချိန်မှာထွက်မယ်ပေါ့เนาะအဲသူရေးပေးထားတဲ့နောက်တစ်ပုတ်ပေါ့เนาะဒီ money ဆိုတဲ့သချင်းပေါ့အဲ့သချင်းကအမှန်တော့ဒီက money ဆိုတဲ့သချင်းလေးလည်းထွက်လာမယ်အဲ့သချင်းကအမှန်တော့ခြေ event တိုက်တယ်ပေါ့เนาะအာထည့်ရမှုပဲတစ်ခွေလုံးရထည့်ရမှု20နဲ့2ယောက်တည်းရေးတာပေါ့နော်ချက်ရေးတာသုံးဖို့လောက်ပါတာပေါ့အရင်တော့ကလှုပ်ထားတော့မှလေ money တို့ဒီအာတမှုတာတယ်တော့ပါလို့ဆိုတာချက် event နဲ့မှပါမဲ့တခြင်းနေပေါ့အဲ့ money လည်းထွက်လာမယ်ဒီဓာတ်ခါလှုပ်လှုပ်လေးထွက်ပြီးရင် money ထွက်မယ်ပေါ့နော်ချက်အကုန်လုံးအစင်းနေပေါ့နော်လှုပ်ပြီးပါပါဟုတ် platform ကတော့ကျွန်တော် desk အခုကတော့ဟုတ်တယ် production ပေါ့နော် desk production ပေါ့နော် robot level နေပြီးတော့အခုကျွန်တော်ကိုဒါတောင်းဝင်ပြီးတော့ရိုက်ကူပေးတာပေါ့နော်ဟုတ်ပါရဲ့ဟုတ်အဲ့ဒီကနေပြီးတော့ dusty no ကနေပြီးတော့အာထွက်မယ်နော်YouTube channel ပြီးတော့ကျွန်တော် YouTube channel Cherry YouTube channel ပြီးတော့ online platform တွေအကုန်လုံးကနေထွက်မှာပါเนาะဟုတ်ပါတယ်ဒီသချင်းလေးကတော့ပြည်သက်တွေပေါ့เนาะဥမာတမှုတာတဲ့တော့ကပြောကြရလीဘာလို့ဆိုနေရလဲမပြီးဘူးဆိုတော့အဲ့ချိန်မှာခြေဒီသချင်းကိုစရတဲ့ချိန်မှာအမမရရပေါ့เนาะသချင်းကိုကြားတဲ့ချိန်မှာအရန်ကြိုက်တယ်သူပါဆိုနေလဲဆယ်တကယ်မသိဘူးနော်တကယ်ကြီးနော်စာသားတောင်းကြည့်ရတယ်အမှန်တိုင်းပြောတာအဆိုထားတဲ့မှုကွာအရန်ကောင်းတယ်ရင်ထဲရောက်နေတယ်ဟိုဒုက္ခလလလေးအဲ့ဥစ္စာတော့ကျန်နားလေပေါ့နော်ရှေ့ရဟာလေးတွေပေါ့တော့ဘယ်လိုပြောမလဲစူပုတ်လေးတွေဆန်းဆန်းလေးတွေပေါ့နော်အဲ့လိုမျိုးလေးပဲခြေတို့နှစ်ယောက်ဒီတချင်းကြရင်လည်းအဲ့လိုမျိုးပြိသက်တွေအတွေးမှာတော့တခုခုတော့အဲ့လိုဒွိဟာလေးတော့ဖြစ်သွားမယ်လို့ထင်ပါတယ်တချင်းပုံစံလေးကလည်းချစ်စရာလေးကွာအဲ့လိုမျိုးလေးဆိုဟုတ်ပြိသက်တွေထွက်လာအောင်အားပေးပါအောင်လို့ဟုတ်ကဲ့ပါကျေးဇူးပါကျေးဇူးပါ